အလုံးမဲမင်္ဂလာပါဒီနေ့ကျမဝိတုတူလီနောက်တော့ကိုထပ်ဖပြပေးချင်ပါတယ်အဲဒီဝိတုတူလီရဲ့နာမည်ကတော့အမှန်တရားလို့အမည်ရပါတယ်ဒီဝိတုတူလီကိုတော့စာရေးဆရာဒေါက်တာစောသိန်းကဘာသာပြန်ပေးထားခြင်းဖြစ်ပါတယ်အလုံးကျေးဇူးတင်ပါတယ်တကယ်တော့အမှန်တရားဆိုဒီမှာနေမင်းနဲ့အလားတရန်တူသည်ဟုကိုကျော်စာရေးစိတ်ထဲတွင်အောက်မိတ်လိုက်မိသည်မိသူတူတယောက်ကမှမျက်တောင်မခန့်မျက်စိတွေပြဝေမသွားပဲနှစ်တော့ကောင်းကင်ကနေမင်းကြီး၏မျက်နှာကိုတိတိဆိုက်၍မကြည့်နိုင်။ဒစဒစသူတဘောပေါက်လာတဲ့ဒီကတော့နေစဉ်နေဝင်မှမိုးချုံသည့်တိုင်မူသားမပါလင်ကမချောဆိုသလိုလူတို့၏ကုလူဆက်ဆံရေးတွင်အမှန်တရားအချို့ကိုဖုံးကွယ်၍လှူရှားယုံကြည်နေကြသည်ဟု၍ပင်ဖြစ်သည်။ဤသို့ပင်ဖြစ်စေဒီတနေ့ကိုတော့သူဘဝမှာစံပြဖြစ်စီရမည်။တစ်နှစ်ပတ်လုံးနေလာသည့်အနက်ဒီတနေ့ကိုတော့မှန်နာကိုပြောမှန်နာကိုပဲလုပ်တော့မည်ဟုသူကဆုံးဖြတ်ချက်ချလိုက်သည်လူဘွားလည်းတနှစ်နေလို့မှတစ်ရက်လောက်အမှန်တရားကိုမခံယူမကြင်ကြင်နိုင်ဘူးဆိုရင်ဘာအဓိပ္ပာယ်ရှိတော့မလဲဟုစိတ်ထဲတွင်အတွေးပေါက်မိသည်ရှင်နေအိမ်အမနိုးလာပြီးနောက်ပိုင်းရှင်းလျှောက်ကျွန်းတွေ့ရတော့မည်ဒီနေ့တာသည်အမှန်တရားတွင်သူ့မှာလေးလေးနက်နက်တာဝန်ရှိသည်ဟုခံယူလိုက်ပြီးသားပါဒါကိုတော့သူမြည်တကောမှဖွင့်မပြောပဲလျှို့ဝှက်ထားလိုက်သည်။ထာဝရမန်တရားနှင့်သူ၏အကြာလျှို့ဝှက်ဆက်သက်မှုတစ်ခုပြုလုပ်ရန်စာချုပ်ချုပ်ဆိုထားပြီးတကယ်သူတနည်းထန်ချပီးသားဖြစ်၏။ပထမဆုံးဆက်သက်မှုကတော့သူ၏ဇနီးသူ့အတွက်နနက်စာပြင်ပေးချိန်မှာပဲဖြစ်သည်။သူမကသူ့အတွက်ကောင်းနှုတ်ရရအကောင်းဆုံးချက်ပြုတ်ထားသောနနက်စာကိုခြားကျွေးချိန်၌ပစံထဲ၌ကောင်းကောင်းအရသာမတွေ့လားပင်တုံဆိုင်ဆိုင်ဖြစ်နေခဲ့မိသည်။သူ၏ဇနီးကဘာဖြစ်လို့လဲမကျမချက်ထားတာမကောင်းလို့လားယင်ဟုမိကွန်းထုတ်လာခဲ့သည်တခြားချိန်မှာဆိုရင်တော့သူစနီးစိတ်မကောင်းပါကိုကိုချင်းစားပြီးကောက်မာတဲ့မောင်ပိုက်ထဲကမအီမသားဖြစ်နေလို့သိမစားနိုင်တာပါဘာညာစသဖြင့်ညာဝဖြစ်ပြန်ဖြစ်လိုက်မိသည်သာဒါပေမဲ့ဒီကနေ့ကတော့ဒီလိုနဲ့မရဟုတ်တယ်စားလို့မကောင်းဘူးငါမျိုးမကြဘူးဟုသားမမနဲ့ဒုံတိတိအဖြေပေးလိုက်မိတော့သည်သူဤစနီးမျက်နှာကွက်ကနေပြတ်သွားတာမြင်လိုက်တော့စိတ်ထဲကနေတနိုင်ဦးလေအမှန်တရားဆိုတာနေမိလိုပဲဟုသာအောက်မိလိုက်ရတော့သည်သူနည်းနဲ့အကြောင်းကိုရောက်တော့လုံးဝကိုင်းပက်စရာတူကသူတို့တတိယအဆုံးသွားသည့်တရင်ကိုကြားပြပြီလားဟုမေးသည်ပြီးတော့ထိုစရာကအခုလူငငယ်ရွယ်နဲ့ဆုံးသွားတာတနာစရာနော်ဟုမချက်ပြူရကိုကျော်စောကကျုပ်တော်မတနာပါဟုပြန်ပြောလိုက်သည်သူစရာကပင်ဒီလူလူကောင်းပါဗျာဟုရှေ့နေလိုက်ပြန်တဲ့ဖြစ်ကိုကျော်စောကပင်လက်ကပါဗျာသူကအမြဲတမ်းချိုးနှိမ်ဆက်ဆံမိတကူကောင်းလေးစံတက်တဲ့လူဟုစကားရှိနေပြီဆို၍ပိတ်ပြောလိုက်တော့သည်။ကျောင်းမစစ်မီနောက်ဆုံးအချိန်အတန်းနဲ့တွင်ပထဝီဘာသာရက်ကိုတင်နေချိန်သူကကျောင်းဆရာကြီးထံမှအကြောင်းကြားချက်တစ်ခုကိုလက်ခံရရှိသည်။ခမည်းအိမ်မပြတ်မီကျွန်တော်နဲ့လာတွေ့ပါဟု၍ဖြစ်၏။ကိုကျော်စွာစိတ်ထဲကတော့ဒီစိတ်ပြက်စရာဆောင်မပွဲအဖြစ်လားစစ်ဖို့ကိစ္စပဲနေမှာပဲဟုကောက်ချက်ချလိုက်မိသည်။တောင်ချစ်မြောက်ချစ်လေရေးပေါင်းစုံကြာနေကြရှိတဲ့အဖြစ်လွာကိုအပတ်စဉ်စစ်စစ်လာခဲ့ရသည်မှာဥကောင်းဘော်ဓာတ်ချောင်းစိတ်သေးသားတို့ခေါင်းကြိတ်ရသည်မှာအမှန်ပဲ။ကျောင်းစင်ခေါင်းလောင်ထိုးသည်နှင့်ကျောင်းသားလူရဲများကအတနေ့ကပြစ်ထွက်သွားကြသည်။ကိုကျော်စွာကကျောင်းအောင်ကြီး၏အခန်းရှိမှောက်တွင်သူအင်ကြီးကျဲသည်များကိုတေးချစွာတက်ပြီးအပေါ်ကတိုက်ပုံအင်ကြီးကိုဝတ်လိုက်သည်။ဒါကလည်းကျောင်းဆရာကြီးကဆရာတွေကိုချမှတ်ထားတဲ့စီကံတစ်ခုပဲ။သူကအခန်းထဲသို့အလုံးရင်ကျေးသောအမှုရာဖြင့်ဝင်သွားခဲ့ရာမင်္ဂလာပါဆရာကြီးဟုနှုတ်ဆက်လိုက်သည်။ကျောင်းဆရာကြီးကသူ့ကိုအလုံးခင်မင်ရင်းနှီးဟန်ဖြင့်မော့ကြည့်ကခမည်းဒီနေ့ညနေအားလားဗျာဟုမေးလိုက်သည်။ကိုကျော်စွာကခလေးတွေကိုအပြင်လိုက်ဖို့မလို့တော့ဂတိပေးထားခဲ့တာတော့ရှိတယ်ဟုပြန်ဖြေလိုက်သည်။ခမည်းကလေးတွေကိုနောက်နေ့မှပို့ဗျာအခုကျွန်တော်နဲ့အိမ်ကိုလိုက်ခဲ့ဗျာဟုခေါ်လိုက်သည်။ဟုတ်ကဲ့ပါဗျာဒါနဲ့စာအထွေထူးများရှိပါသလားခမညာဟုတ်ရင်ကျေးစွာမေးလိုက်သည်ဆရာကြီးကခပ်ပြုံးပြုံးဖြင့်သူ့ကိုကြည့်ကရှိရဗျာဒါနဲ့ကျွန်တော်ဂီတကိုတတော်ဝါသနာပါတာဆရာကျော်စွာသိရနော်ဟုတ်မိကွန်းထုတ်လိုက်သည်ဟုတ်ကဲ့ပါဆရာကြီးကျွန်တော်သိပါတယ်ကျုပ်ဂီတပညာကိုစိတ်ပြီးလေးလာလိုက်စားခဲ့တာကြာလပေါ့ဒီနေ့ညနေတော့ကျုပ်ရဲ့အနုပညာကိုခမညာကိုအကဲဖြတ်စေခြင်းနဲ့လीကျုပ်အိမ်မှာလည်းဒီနေ့ညနေစနေရဆရာတယောက်တရော့ဆရာတယောက်ချိန်နှပြပါဘီဒါဟာပထမဆုံးအကျေဝတ်ဆောင်ပြည့်လေ့ကျင့်တဲ့သဘောပဲခမည်းရဲ့အကြံဉာဏ်ကိုလည်းလိုချင်နေလीသူကခမည်းရဲ့ဝေဖန်ချက်တွေကိုတမိုးထားမှာပါဟုဆရာကြီးကရှင်းပြလိုက်သည်ကိုကျော်စွာဂီတပညာရင်တတော်လေးတိမိခောက်မိသည်ကိုတော့လူတိုင်းအသိပြီးဒီမျိုးလေးမှာဆိုရင်ကိုကျော်စွာ၏ဂီတဝေဖန်ချက်များကိုတတော်များများအလေးထားတတ်ကြသည်
ဒါပေမဲ့ဒီနေ့လိုနှဖူးတွေဒူးတွေသူဤဝေဖန်ချက်ကိုအဆက်တက်ခင်ရတော့မည်ဟုဘယ်တော့ကမှမမျှော်လင့်ခဲ့။ဆရာကြီးကဘင်းနေဗျာခမရအံ့ဩနေပြီလားဟုမေးရင်ဆက်ပြောသည်ကကျုပ်မဒီဂီတကိစ္စအတွက်အိမ်ထဲမှာပိတ်ပြီးလေ့ကျင့်ခဲ့ရတာတော်တော်ပတ်စံကုန်သွားတယ်ဗျာ။သူတို့နှစ်ယောက်ဆရာကြီးအိမ်ရှိရာသို့ထွက်လာခဲ့ကြသည်။လမ်းရှောင်ရင်ဆရာကြီးကကျုပ်တို့လင်မယားမှာသားသမီးကလည်းမရှိတော့ဒီဂီတပညာဟာကျုပ်အတွက်ဖော်ပဲဗျာဟုစကားတွေဆက်ခဲ့ရကသူမိတို့မိပုံဂီတပတ်ဆက်ရောက်လာခဲ့ပုံတကူဒီအထီးကျန်ပြင်းမှုကိုမခံနိုင်တော့သည့်အဆုံးပထမအချင်းဂီတဆရာတဦးထံတပည့်ခင်ခဲ့စဉ်ကရှီမော့ခင်ခဲ့ရပုံသူတို့စိတ်တမကြပဲဆက်ကြိုးစားခဲ့ရမှသူ့ဘဝတစ်လျှောက်လုံးလုံးဂီတလောကထဲနှိမ့်မြုပ်ခံနိုင်ရပုံစသဖြင့်လမ်းလျှောက်ရင်းကိုကျော်စကိုရှင်းပြခဲ့လေသည်ဆရာကြီးအိမ်သို့ရောက်တော့ကိုကျော်စောမအရေးတရနေရာပြင်ချင်းကိုခံရသည်ဟုဆိုရမည်။ဆရာကြီးကသူ့ကိုအိမ်ခင်းနှင့်ရှိအနီရောင်ဂတိပါစခင်းနာသောဆုပါပေါ်တွင်ထိုင်စေသည်။အမှုရကလည်းသူသမီးကိုလက်ထပ်ယူထားသည့်တမက်ကိုအရေးတရဂရုစိုက်တဲ့ပုံမျိုး။ရှေ့ကစပွဲပေါ်မှာလည်းတပြစ်တီပန်းတီတွေအရှံပင်နှင့်နောက်ပြီးကိုကျော်စောကိုပြောလိုက်သည်သည်။ခမရစီအေးချမ်းသာစွာနဲ့သာနားဆင်ပြီးတော့ဟိုအဖြေလွာကိစ္စတွေလည်းခေါင်းနဲ့ထားမနေနဲ့ခမရကိုကျုပ်နောက်ထပ်တပတ်တိတိချိန်ပြလိုက်အောင်မေဟူ၏ဖြစ်သည်ကိုကျော်စားကစိတ်ရတော်ထားပါဆရာရေဟုဈေးစစ်လိုက်ပြန်ရဆရာကြီးကသဘောကောင်းရဲ့ရောစာဖြင့်ကောင်းပြီလေခမည်းကိုကျုပ်ခွင့်ပြုပါရဟုပြောလိုက်သဖြင့်ကိုကျော်စားမှာယခုမှယင်းနဲ့မှအလုံးကြီးတော်သားကတူစိတ်ထဲမှာလဲငါတနေ့ကိုအဖြေလွာဆယ်ခုစင်ဒီစိတ်ချုပ်စရာကောင်းလာတဲ့အလုပ်တော့ပြီးပါတယ်လीဟုအောက်မေ့လိုက်မိသည်ဆရာကြီးကအဲလဲနဲ့တွင်အမွေးနဲ့သားများပဖျန်းလိုက်ပြီးဒါမှပိုပြီးချက်တည်ရှိသွားတာပေါ့ဗျာဟုတ်ကိုကျော်စကိုရှင်းပြလိုက်သည်ဒီအေကနေတွင်စန်းနီယဆရာနဲ့တယုံဆရာကရောက်နေနေကြပြီမကြာမီစန်းနီယဆရာကအေကနေရှိစန်းနီယကုန်းတွင်ထားယူဆရာကြီးကစီးဝံကိုလက်ကကိုင်းကစန်းနီယနှပေးတွင်နေရာယူလိုက်သည်တယုံဆရာကလည်းအဲ့နေထားဖြင့်စန်းနီယဆရာနဲ့မလန့်မကန့်မှဆရာကြီးဟန်ပတ်မှာတကယ့်ကာပွဲကြီးများတွင်တီဆူမိအဆိုတော်တဦးဤပုံဖြစ်လေတော့ရှင်လိုက်ပြီးချစ်သမျှကိုပပျိုးကိုစဆူတော့သည်ပထမတချင်းကြီးတစ်ပုတ်ဆိုပြီးသားသည်နှင့်ဆရာကြီးကကိုကျော်စကိုလှမ်းမိလိုက်သည်ဘင်းနဲ့လဲကျုပ်ဆိုတာကောင်းရလားကိုကျော်စကိုကျော်စကထိုမိကွန်းကိုမကြားချင်အောင်ဆောင်းနေလိုက်သည်သူနောက်ဆရာကြီးကရေဒီယိုတချင်းတွေကစန်ဒီယာလာထွေဤတင်တမန်ပြီးတော့ကိုသားအားဤဒီနွေမိုးဆောင်ပြောင်းတော်လဲစာတချစ်ချင်းကြီးတချင်းကောင်းများကိုကြည်ရွေးရည်ဆိုသည်ဆရာကြီးတချင်းစုံနေသည့်တချိန်လုံးမှာကိုကျော်စွာကနားထောင်ခဲ့ပြီးစိတ်ထဲကမှတ်ချက်ချမိသည်ကတော့တခါတခါလဲဖားရီအော်ရဲ့အတန်လိုလိုတခါတခါလဲနှစ်တူးကြီးအော်တယ်လို့ဟောအခုတော့လဲလေပင်မုန်တိုင်းတိုက်နေတော့ပြုတ်ကျတဲ့တကယ်ရွက်မြည်တန်လိုမျိုးပါလားဟု၍ပင်ကိုကျော်စွာမှာအခန်းထဲတွင်ပပြန်းနာသောအမွှေးနှံတွေကိုရှူရင်းသူရင်နာတဲ့တွင်မင်းနဲ့ပေါင်းများစွာစဉ်ဆက်မပြတ်ဝင်ရောက်ရိုက်ခတ်လာသောမင်းမညာသောဂီတတန်စင်တွေကြောင့်ခေါင်းတစ်ခုလုံးနောက်ကျလာခဲ့သည်ဆရာကြီးမှလည်းတီဆိုရလုံ၏အတန်ပင်ပြနေချေပြီးဆရာကြီးကတချင်းတပုတ်အပြီးတွင်ရမ်း၍စိတ်ပြီးနားထောင်အောင်မလားကိုကျော်စွာဟုမေးလိုက်ရာကျေးဇူးပြု၍တော်ပါတော့ဗျာဒါလို့ဆိုရင်လုံလောက်ပါပြီဟုပြန်ဖြေလိုက်ရာဆရာကြီးမှလုံးဝအံ့အားတင့်သွားဟန်မျက်နှာဖြင့်ချွေးတီချွေးပေါင်များကလည်းကြာလာသည်ကိုကျော်စွာမှဆရာကြီးကိုကြည့်ပြီးတနာသွားသည်ဒါပေမဲ့သူဘာမှမတက်နိုင်မိဘကြောင့်အဝင်ဝလိုက်ကာများအကြားမှဆရာကြီးဇနီးတဲ့ဖြစ်သူမှတိလိုစိတ်အပြည့်ဖြင့်ချောင်းကြည့်နေခဲ့သည်ကိုကိုကျော်စွာသတိပြုလိုက်မိသည်ဇန်နီယာဆရာနှင့်တယောဆရာတို့ကလည်းယခုမှစိတ်သက်သာရသွားဟန်ဖြင့်ခိတအနားယူလိုက်ကြသည်ဆရာကြီးကသူ၏မျက်မှန်ကိုချွတ်လမ်းများဖြင့်သူ၏မျက်စိကိုပုတ်တက်လိုက်ပြီးခင်ဆရာကျော်စွာခမရတင်ပြချက်လေးပြပါအောင်ဗျာဟုတောင်းဆိုလိုက်သည်ကိုကျော်စွာတုံ့ဆိုင်စွာဖြင့်တင်ပြချက်ကိုလက်ပြန်မှပေးလို့မရဘူးလားဆရာဟုပြန်ပြုံပြန်မေးလိုက်သည်အင်းအခုချက်ချင်းခမရရဲ့တင်ပြချက်ကိုသိချင်နေခုမှလင်းလင်းဝေဖန်ပါလေကောင်းရင်ကောင်းနဲ့မကောင်းရင်မကောင်းဘူးပေါ့ဟုဆရာကြီးကပြန်ပြောလိုက်ပြီးကိုကျော်စွာ၏မျက်နှာကိုမျှော်လင့်ချက်ကြီးစွာဖြင့်ကြည့်နေခဲ့သည်ကိုကျော်စွာကတိတ်တော့မကောင်းလာဘူးခင်ဗျာဟုတ်မချက်ပြလိုက်ရတော့ဒီ။ဦးဒီလိုဆိုရင်ကျုပ်ဒီဂီတသင်ခန်းစာတွေကိုဆက်လေ့လာနေဖို့မလိုတော့ဘူးပေါ့။ဟုတ်ဟုတ်ပါရဲ့ဆရာလုံးဝမလိုတော့ပါဘူးဟုတ်။
ကိုကျော်စွာကအတန်တုံတုံရင်ရင်ဖြစ်အဖြစ်ပြီးလာရင်ကသူစိတ်ထဲမှာတော်တော်လေးမကောင်းဖြစ်သွားခဲ့ရသည်ဒီထက်လဲပုံမူตายာပျော့ပြောင်းစွာဖြစ်မပြောနိုင်အမှန်တရားပဲလေအမှန်တရားဆိုတာခံယူဖို့တွင်မကားပဲပြည့်ရနိုင်ဖို့အတွက်လဲခွန်အားတတိရှိရမည်ဟုကိုကိုကိုမေးတင်လိုက်ရသည်အိမ်အပြန်လမ်းတစ်လျှောက်မှာတော့သူ့ရင်နဲ့စိုးရင်တော့ကအပြည့်ဒီနောက်ပိုင်းသူ့ရဲ့ဝန်ထမ်းဘဝအစဉ်ချောပါမလားဟု၍စိုးရိမ်နေခဲ့မိသည်။နောက်ပိုင်းလက်ကတိုးဖို့ကိစ္စ၊ရာထူးတိုးဖို့ကိစ္စမှာထောက်ခံဖို့ရကကျောင်းဦးကြီးအပေါ်မှာလုံလုံလလမူတည်နေသည်။ဒီတော့ကရီအားလုံးကသူ့ရင်ထဲမှာစွပြုံနေခဲ့သည်။သူ့ဘက်ဖူးသည့်နိုင်ငံသားဝတ္ထုပုံမြင်တစ်ခုလိုဘာပဲဖြစ်ဖြစ်အမှန်တွေကိုပြောသည့်အတွက်ထင်းနှံတွေစီးစိမ်တွေဇနီးသားများတွေကပါဆွန့်ခဲ့ရသည့်ရှင်ဘင်းတပားကြောင့်ကိုတတိယခင်မိသည်မြေရောက်တော်လဲမျက်နာတုံတုံမုံမုံနှင့်ဇနီးမယားဤစည်းကြုံမှုကိုခင်ရပြန်သည်ဒီနေ့မနက်ကသူ့ရဲ့မျက်ချက်အတွက်စိတ်ဆိုးနေတော့ပဲဆိုဒီကိုသူရိပ်မိသည်ဒီနေ့အတွက်တော့ထိခိုက်နေတာဆုံးရှုံးတာနှစ်ခုရှိသည်ကိုကောက်ချက်ချမိသည်အာဒီတိုင်းသာတပတ်လောက်ဆက်နေလိုက်လို့ကတော့မိတ်ဆွေတငယ်ချင်းနောက်တယောက်မှကြံမမဟုတ်ဘူးလို့တွေးလိုက်မိသည်နောက်တနေ့ရောက်တော့ကျောင်းဆရာကြီးကသူ့ကိုလာတွေ့ပါဦးဟုအကြောင်းကြားသည်သူကစိုးရိမ်ကြီးစွာဖြစ်တွတ်တွေ့ခဲ့သည်ဆရာကြီးကခမရဲ့ကျင်းပချက်ကတိတ်ကိုအသုံးဝင်ပါတယ်ကျုပ်ဂီတဆရာကိုကြားတင်တာပြီးအဆက်ဖြစ်လိုက်ပြီကျုပ်ရဲ့ဂီတနဲ့ပတ်သက်လို့ခမရလို့ဘသူကမှအမှန်ကိုပြောခဲ့မှာမဟုတ်ဘူးကျုပ်ကလည်းဒီအသက်အရွယ်ကြီးချက်မှအယူထားမိတာကိုခမရကိုကျေးဇူးတင်ပါတယ်အော်ဒါနဲ့ဟိုအဖြစ်လာတဲ့ကိစ္စပြောပါဦးဆရာကြီးပဲကျွန်တော်ကိုအဖြစ်လာတဲ့စစ်ဖို့ဆင်းရဲအချိန်ပေးထားတယ်မဟုတ်လားအိုးအဲ့ဒါကျုပ်ပြန်စဉ်းစားရလိမ့်မယ်။ကျုပ်အဲ့ဒီအဖြေလွားတွေအားလုံးကိုစစ်ပြီးမနှက်ပြန်မနှက်ပဲလိုချင်တယ်။အဖြေလွားတရားလုံးတရက်တွင်းလိုချင်တယ်ဟုတ်လား။ဒါဆိုကျွန်တော်ဒီညတညလုံးတော့အိပ်လို့ရမှာမဟုတ်ဘူး။နောက်ထပ်နှစ်ရက်လောက်တော့အချိန်ပေးပါအောင်ဆရာ။မဖြစ်ဘူး။ကျုပ်အဲ့ဒါတွေအားလုံးမနှက်ပြန်မနှက်ရမှာဖြစ်မယ်။အဖြေလွားတိုင်းကိုလည်းတည်ချစစ်ဆေးပြီးအမှတ်ပေးထားရမှာနော်။ကိုကျော်စွာကတော့နောက်ဆုံးဟုတ်ကဲ့ပါဟုဂရီပေးလိုက်ရင်ကမင်းတရားကိုဦးစားပေးလေ့ကျင့်ခဲ့သည့်အတွက်တညာလုံးမအိပ်ဖဲအဖြေလွားမြတ်ကိုစစ်စစ်ချင်းပြပေးဆက်ရတော့မည်ဟုစိတ်ထဲကအုံမိခံစားလိုက်ရတော့သည်